အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ YouTube channel အနေနဲ့ပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်က Inshot application အနေနဲ့ပြီးတော့ YouTube Facebook တို့မှာလိုအပ်တဲ့ thumbnail design ကိုဘယ်လိုမျိုးဖန်တီးလို့ရမလဲဆိုတော့အကြောင်းပြောပြသွားမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အနေနဲ့ဒီခမမတ် Facebook YouTube thumbnail design ကို Inshot application အနေနဲ့ပြီးတော့စမ်းလုပ်ကြည့်ရအောင်ဆိုတော့ကျွန်တော်ကဒီ create new တွေအနေနဲ့ပြီးတော့photo ပေးနာကဒါလေးကိုယူလိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဒီ thumbnail design မှာအသုံးပြုမှဓာတ်ပုံလေးကိုကျွန်တော်တို့ကဒီမှာရိုက်ရွေးပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒါလေးတွေကိုယူလိုက်ပါမယ်ဆိုတော့ရွေးလို့ပြီးသွားပြီဆိုရင်လက်အပ်ကိုကျွန်တော်တို့ကဒီလက်အပ် design ကိုပြင်ပြီးတော့ရွေးပေးဖို့လိုပါတယ်အလေးကလက်အပ် design တွေကနေပြီးတော့ဒီမှာကျွန်တော်တို့ဒီဒါလေးကိုကျွန်တော်ကရွေးလိုက်ပါမယ်ပြီးတော့ border မှာဆိုရင်လည်းကျွန်တော်တို့ကသူ့ရဲ့ border style ကိုပြင်ပြီးတော့ပြောင်းလို့ရတယ်ဥပမာ screen အပြည့်လို့ချင်တာလားဒါမှမဟုတ်ဘယ်လိုမျိုးလို့ချင်တာလဲဒီလိုမျိုးပြင်ပြီးတော့ပြောင်းလို့ရတယ်ပြီးတော့သူ့ရဲ့ဒီ corner design ဟုတ်တယ်ဒီကနေပြီးတော့ corner ချိုးမလားမချိုးဘူးလားဒီတိုင်းပဲထားမလားပြင်ပြီးတော့ပြောင်းလို့ရတယ်ဒီမှာလည်းသူ့ရဲ့အကွာဝေးကိုပြင်ပြီးတော့ချိန်ပေးလို့ရတယ်တပုံနဲ့တပုံရဲ့အကွာဝေးကိုချိန်ပေးလို့ရတယ်ဆိုတော့အမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်ဒီကျွန်တော်တို့က Facebook YouTube တို့မှာအသုံးပြုမယ်ဆိုရင် site ကမတူဘူးကျွန်တော်တို့ YouTube အနေမှာ YouTube မှာသုံးမယ်ဆိုရင် site တစ်မျိုး Facebook မှာသုံးမယ်ဆိုရင် site တစ်မျိုးရှိပါတယ်ဆိုတော့အဲ့ဒီ site ကိုဘယ်လိုမျိုးချို့လို့ရမလဲဆိုရင် Canva ထဲကိုတွားလိုက်ပါမယ်ဒီထဲကနေပြီးတော့ YouTube ဆိုရင် YouTube Facebook ဆိုရင် Facebook ချို့ပေးရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ကဒီမှာ Facebook ဆိုရင်4-3ရှိမယ်ဒီမှာတခြား high လေးရှိတယ်ဒီမှာ Twitter တို့ဘာတို့ဆိုရင်လည်းရှိတယ်ဆိုတော့ကျွန်တော်ကဒီမှာဒီ YouTube အတွက်16ကိုပဲကျွန်တော်ကဒီမှာယူလိုက်ပါမယ်ပြီးတော့အမှန်ချက်ပေးလိုက်ပါမယ်ဒီမှာကျွန်တော်တို့က background color ချင်းချင်းနဲ့ဆိုရင်ဒီမှာ background ကိုထောက်လိုက်ပါပြီးတော့ဒီထဲကကိုကြိုက်နေတဲ့အရာကိုဒီလိုမျိုးရွေးလို့ရတယ်ဒီမှာရွေးလို့ရတယ်ပြီးတော့ဒီထဲကမှကျွန်တော်တို့စိတ်ကြိုက်အရာကိုရွေးချင်တယ်ဆိုရင်ဒီကနေပြီးတော့ဒီလိုမျိုးရွေးလို့ရတယ်ပြီးတော့ဒါမှမဟုတ် eyedropper နဲ့ဒီလိုမျိုးပုံထဲကအရာကိုဒီလိုမျိုးထောက်ချင်ဆိုတော့ယူချင်တယ်ဆိုရင်လည်းဒီမှာဒီကနေပြီးတော့ဒီလိုမျိုး eyedropper နဲ့ဒီလိုမျိုးယူလို့ရပါတယ်ဒီထဲကနေပြီးတော့လည်းဒီမှာတူပေးထားတဲ့ဒီ color တွေကိုယူလို့ရပါတယ်အားလုံးပြီးသွားပြီဆိုရင်ကျွန်တော်တို့ကဘာလို့ဖို့လို့လဲဆိုရင်ဒီမှာအမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်ကဒီအရှိမပုံထပ်ပြီးတော့ထက်ချင်တာဖြစ်တဲ့အတွက် VIP ဆိုတဲ့ဒီမှာဒါလေးကိုပြင်ပြီးတော့ထောက်ပေးရမှာဖြစ်ပါတယ် VIP သူ့ရဲ့အရှိမပုံတပုံထပ်ပြီးထက်ချင်တာဖြစ်တဲ့အတွက် sticker လေးကိုတွားလိုက်ပါမယ်ဒီထဲက sticker ကိုစစ်ချက် sticker ကိုဒီမှာယူလို့ရတယ်ဒီထဲမှာလည်းရှိတယ်ဒီမှာကိုစိတ်ကြ sticker ကိုယူလို့ရတယ်ခုကကျွန်တော်ကပုံထပ်ပြီးတော့ထပ်မှဖြစ်တဲ့အတွက်ဒီမှာဒီ gallery ပုံလေးကိုထောက်လိုက်ပါမယ်ပြီးတာနဲ့ကျွန်တော်တို့ကဒီမှာဒီထဲမှာကျွန်တော်အရင်တော့တုံးထားပြီးသားပုံကိုယူလို့ရတယ်ဒါမှမဟုတ်ဒီကနေပြီးတော့ plus ကနေပြီးတော့ဒီမှာကျွန်တော်ကြိုက်တဲ့ပုံကိုဒီလိုမျိုးယူလို့ရတယ်ပြီးတာနဲ့ဒါကိုဖြတ်ဖို့ဆိုရင်ဒီမှာဒီကနေပြီးတော့ဒီလိုမျိုးဖြတ်လို့ရတယ်ဖြတ်လို့ရတယ်ပြီးတော့အမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့ကျွန်တော်တို့ကဒီပုံကိုကျွန်တော်တို့ outline ထားမလား stock ထားမလားထားလို့ရတယ်ဒီမှာစိတ်ကြိုက် stock ပုံစံကိုဒီကနေပြီးတော့ရွေးလို့ရတယ်ဒီလိုမျိုးရွေးလို့ရတယ်ဒီလိုမျိုးရွေးလို့ရပါတယ်ဆိုတော့သူ့ရဲ့ outline color ကိုလည်းဒီကနေပြီးတော့ဒီလိုမျိုးချင်းလို့ရပါတယ်
ဒီလိုမျိုးချင်းလို့ရပါတယ်ပြီးတော့ဒီထဲမှာမရှိတဲ့ color ဆိုရင်ဒီကနေပြီးတော့ကိုယ်စိတ်ကြိုက်အရာကိုဒီလိုမျိုးပြင်ပြီးတော့ပြောင်းလို့ရတယ်ပြီးတော့ကျွန်တော်တို့ကဒီ design တွေအပေါ်မှာကိုယ်စိတ်ကြိုက်အရာကို eyedropper နဲ့ယူချင်တယ်ဆိုရင် eyedropper ကိုယူလိုက်မှပြီးတော့ကျွန်တော်တို့ကြိုက်နဲ့တက်တဲ့ဒီမှာအရာကိုဒီလိုမျိုးထောက်ပေးလိုက်ရုံပါပဲပြီးတော့အမှန်ချက်လေးကိုထောက်လိုက်ပါမယ်ပြီးတော့လည်းကျွန်တော်တို့ကဒါလေးကိုအချုံချိတ်လုပ်ပေးလိုက်ပါမယ်ဒါကိုကြတော့ကျွန်တော်ဖြစ်လိုက်ပါမယ်ဆိုတော့သူ့ကိုဟိုဖက်ဒီဖက်လက်တာကိုပြန်ပြီးတော့ပြောင်းရှင်းတာဆိုရင်ဒီကနေပြီးတော့ဒီလိုမျိုးပြောင်းလို့ရပါတယ်ဒီလိုမျိုးပြောင်းလို့ရပါတယ်ဆိုတော့အမှန်ချလေးကိုထောက်လိုက်ပါမယ်ဒီမှာအောက်ကိုနေပြန်ပြီးတော့ချလိုက်မယ်မချခင်ကျွန်တော်ကဒီမှာချုံချလုပ်ပေးလိုက်ပါမယ်ဆိုတော့ရပါပြီဆိုတော့ဒီထဲမှာကျွန်တော်တို့ကစာရိုက်ထည့်ဖို့ဆိုရင်ဒီမှာဒီ text ကိုထောက်လိုက်ပါပြီးတော့ဒီမှာကျွန်တော်တို့ကစာရေးလိုက်ပါမယ်ဒီလိုမျိုးရိုက်ပြီးတာနဲ့ကျွန်တော်တို့က color ကိုဒီကနေပြီးတော့ပြောင်းလို့ရပါတယ်ကိုယ်စိတ်ကြိုက် color ကိုဒီကနေပြီးတော့ပြောင်းလို့ရတယ်ဒီမှာဒီလိုမျိုးလိုချင်တာလားဒီလိုမျိုးလိုချင်တာလားဒီကနေပြီးတော့ပုံစံ design အမျိုးမျိုးပြောင်းလို့ရတယ်ဒီလိုမျိုးပြောင်းလို့ရပါတယ်ဒီလိုမျိုးလေးပြောင်းလို့ရပါတယ်ဆိုတော့ဒါလေးကိုပြင်ပြီးတော့ခြုံချိတ်လုပ်ပေးလိုက်ပါမယ်ဒီမှာဒီလိုလေးလုပ်ပေးလိုက်ပါမယ်ပြီးတာနဲ့အောက်မှာပြင်ပြီးတော့ရေးချင်းနေဆိုရင်ထပ်ပြီးတော့ text ကိုထောက်လိုက်မယ်သူကိုဒီလိုမျိုးတီးပေးလိုက်ပါမယ်ခြုံပေးလိုက်ပါမယ်ဒီလိုမျိုးခြုံပေးလိုက်ပါမယ် color ပြန်ပြောင်းချင်းနေဆိုရင်ဒီကနေပြီးတော့ပြင်ပြီးတော့ပြောင်းလို့ရပါတယ်ဒီလိုမျိုး edit လုပ်လိုက်မယ်ပြီးတော့ color ကို user color ပြင်ပြီးတော့ပြောင်းလို့ရပါတယ်ဒီလိုမျိုးပြောင်းလို့ရပါတယ်ပြီးတော့ save လုပ်လိုက်တာနဲ့အဆင်ပြေသွားပါပြီအားလုံးလည်းအဆင်ပြေကြမယ်လို့မျှော်လင့်ပါတယ်ကျွန်တော်ရဲ့ YouTube channel ကိုလည်း like and subscribe လုပ်ပေးတော့ဖို့မမေ့ပါနဲ့ဟုတ်ဗျ